Hi Jensi အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်မနော် devotional လေးကနေနှုတ်ပတ်တော်ငယ်ဝင်ငါချင်တာဖြစ်ပါတယ်အဲ့ဒီကဘာလဲဆိုရင်တတက်ခန်းကြီးငါငယ်ဆက်ခွန်မှာရေးထားတယ်ပေါ့နော်မချမ်းမလက်ဆုတောင်းပတ္ထနာပြုကြလောဖခင်ကကျွန်မတို့ကိုမချမ်းမလက်ဆုတောင်းဖို့ရဲ့အတွက်ပြောထားတာဖြစ်တယ်အဲ့ဆိုတော့ကျွန်မတို့မချမ်းမလက်ဘလို့ဆုတောင်းကြမလဲနော်ကျွန်မတို့တစ်ခါကကျွန်တော်မိကုန်းနေမိစရာရှိတယ်ကျွန်မအားပေးပြစီကျွန်တော်မချမ်းမလက်ဖခင်ရှင်နဲ့ကျွန်တော်စိတ်နှလုံးထဲနဲ့ connection လုပ်လို့ရတာဖြစ်ပါတယ်ကျွန်တော်တို့စိတ်နှလုံးထဲမှာဖခင်ကိုနေရာပေးမယ်ကျွန်တော်စိတ်နှလုံးထဲဖခင်ကိုဆုတောင်းမယ်ဆိုရင်လည်းဒါကျွန်တော်တို့နော်ဖခင်နဲ့24နာ connection လုပ်နေတာဖြစ်ပါတယ်နော်ပြီးတော့ကျွန်မပြောပြချင်တယ်ဆုတောင်းခြင်းဆိုတာဘာနဲ့တူလဲနော်ကျွန်တော်တို့ဘာမှပတ်ဆက်ဆုတာနဲ့တူတာဖြစ်ပါတယ်နော်ကျွန်တော်တို့ဘာမှကျွန်တော်ပတ်ဆက်သဆုတဲ့အခါမှာကျွန်တော်တို့မှာရည်ရွယ်ချက်ရှိကြပါတယ်ဟုတ်တယ်မလားဘာမှပတ်ဆက်သဆုတဲ့အခါမှာအဲ့ဒီပတ်ဆက်ကတရားကျင့်အိမ်ဝယ်ဖို့တရားကျင့်ကားဝယ်ဖို့တရားကျင့်ရင်နော်နော် vacation တွေတွားဖို့လားတစုံတစ်ခုအတွက်ကျွန်တော်ပတ်ဆက်ဆုကြတယ်ဟုတ်တယ်မလားတချက်အချင်းတစ်ခုရောက်ပြီဆိုတော့ကျွန်တော်တို့ပတ်ဆက်စုတာပြည့်သွားပြီဆိုတော့လည်းတော့ကျွန်တော်ဘာဖြစ်ဘာလို့လို့ရလဲပတ်ဆက်မှုထုတ်ပြီးကျွန်တော်တို့ဝယ်ချင်တဲ့အရာတွေကိုဝယ်လို့ရတာဖြစ်တယ်ထို့နည်းတကောင်းမဲ့ prayer bank ကျွန်တော်တို့ဆုတောင်းတဲ့အရာကဝိညာဉ်နယ်ပယ်မှာကျွန်တော်တို့နော်ဆုဆောင်နေတာဖြစ်ပါတယ်ကျွန်တော်တို့ဆုတောင်းခြင်းဆိုတာပတ်ဆက်စုနေရတဲ့တူတာဖြစ်တယ်ဒါကြောင့်ဆုတောင်းဖို့မပြေးပါနဲ့ hallelujah အချိန်တိုင်းမှာကျွန်တော်တို့ပတ်ဆက်မှုစုနေဖို့လိုအပ်တာဖြစ်ပါတယ်ကျွန်တော်တို့ဆုတဲ့အရာဝိညာဉ်ရမှာကျွန်တော်တို့ဆုတောင်းတဲ့အရာဆုတဲ့အရာအားလည်းတရားကျောင်းကျွန်တော်လိုချင်တဲ့နော်ကျွန်တော်တို့နော်လိုချင်တဲ့နော်အိမ်လေးကားတွေဟုတ်လားကျွန်တော်တို့လိုချင်တဲ့ iPhone တွေကျွန်တော်လိုချင်တဲ့နော်ကျွန်တော်တို့သွားချင်တဲ့ vacation တွေတွားနိုင်ဖို့ရတဲ့ဒါပတ်စံစုနေချင်းဖြစ်တယ်ပြောရဆိုဝိညာဉ်နယ်ပယ်မှာလည်းကျွန်တော်တို့ကောင်းကြီးမိလာတယ်စုနေချင်းဖြစ်တယ်မိတ်ဆွေဝိညာဉ်နယ်ပယ်မှာကောင်းကြီးရအပြင်မှာလည်းကောင်းကြီးရမှာဖြစ်ပါတယ် hallelujah ပဲဖခင်ရဲ့ကောင်းကြီးကချာလောကအရာနဲ့မယောနုံဖြစ်တယ်ဖခင်ပေးတဲ့ကောင်းကြီးကအမြဲတမ်းမြဲမြံနဲ့တည်ကြည်ရဲ့အခြားလူတွေအတွက်လည်းကောင်းကြီးမိလာဖြစ်စေတာဖြစ်တယ်အာမင်ဒါကြောင့်ဆုတောင်းခြင်းဆိုတာပါလေယနေ့ဝေဆုတာနဲ့တူပါတယ်နော်ကျွန်တော်တို့တရားကြိုင်ကျွန်တော်တို့လိုချင်တဲ့အရာကိုရရှိဖို့ရဲ့အတွက်ကျွန်တော်ဆုဆောင်တယ်လို့ပဲဝိညာဉ်နဲ့ပဲပါလေကျွန်တော်တို့ဆုတောင်းခြင်းနဲ့ကျွန်တော်တို့ဆုရအောင်ဆုတောင်းခြင်းနဲ့ဆုတဲ့အရာတွေကတရားမှာကျွန်တော်တို့နော်ကိုလိုချင်တဲ့အရာတွေကိုပြန်လည်ပြီးတင်ပိုက်ရယူဖို့ရဲ့အတွက်ဖြစ်ပါတယ်အာမင်ဒါကြောင့်24နိုင်စလုံးမှာကျွန်တော်တို့နော်အနားလေတဲ့ဘာသာစကားနဲ့ရောနားမလဲဘာသာစကားနဲ့ရောကျွန်တော်တို့ဖျားရှင်နဲ့ connection လုပ်ပြီးမှကျွန်တော်တို့နော်ဆုတောင်းဖို့လိုအပ်တယ်ဆုတောင်းခြင်းဆိုတာနော်ဘာမှပတ်ဆက်စုတယ်လို့ပဲနော်ကျွန်တော်တို့ဝိညာဉ်နဲ့ပဲပါလေကျွန်တော်တို့များများဆုတောင်းချင်ရနော်ဝိညာဉ်နဲ့ပဲပါကျွန်တော်တို့နော်ဖျားဆရာနဲ့ကျွန်တော်လိုချင်တဲ့အရာတွေကိုကျွန်တော်တို့တောင်းဆိုနေခြင်းပတ်ဆက်စုနေခြင်းလည်းဖြစ်တယ်ဆိုတော့ကျွန်တော်နားလေးသိချင်တာဖြစ်တယ်အာမင်ဒါကြောင့်ဒီနေ့ဒီစာပေဂျန်စီလူငယ်တွေမပြစ်မှာနဲ့တင်းအနာဂတ်အတွက်နော်တင်းရဲ့နော်အနာဂတ်မှာဒီလိုချင်တဲ့အရာတွေအတွက်အခုကနေဆုတောင်းခြင်းနဲ့အစာပြုကြည့်ပါအာမင်ဒီဆုတောင်းခြင်းနဲ့တင်းအစာပြုရဲဆိုဘုရားဆရာနဲ့ကောင်းကြီးလေးစိုက်စိုက်မြတ်မြတ်ရောက်ရှိလာမှာဖြစ်ပါတယ်အားလုံးပေါ်မှာဖြည့်ရှက်ထူကောင်းကြီးပေးပါစေ